ီဘိုးဘိုးရခိုင်လူမျိုးပိုင်းဆိုင်ဆိုးလျက်ညွတ်တွောကားပင်ဖူးထိတ်တင်းဝိပင်းဖိတ်ပါသည်ကြွားမြန်တော်မူပါတနင်းဘိုးတော်မြတ်ဖျားYeah, man.